ลิลี่ดีมื้อนี้ดิอ้ายผิดตังค์เก็บบูเดดาแม้ดินี่เลยอ่ะอ่ําไม่ติดเลยผิดตังค์ဆိုတော့ปွဲလေးเนี่ยตะเดชาလေးอ่าลุผิดตัวတာပေါ့เนาะဟုတ်အာဒီကတော့ลิลี่အဲအဲ့လိုမျိုးปွဲเนี่ยအဲ့လိုမျိုးตะเดชามาลุผิดဖို့ဒိုင်းလေးပဲအဲ့လိုဖျားသွားမယ်မိဘကရောမယ်ဘัวရေมาตั้วပြီးတော့มาလူပြုမယ်ဆိုတော့အဲ့လိုပဲလုတ်ဖြစ်တယ်ဒီနေ့ကတော့စိတ်ကူးလည်းပေါက်သွားတာเนี่ยအာပြီးတော့ဒီကိုအပ
ဟုတ်ဦးမာဒီဟိုဘောဒီမွေးနေ့ကိတ်ကလေးနဲ့လာပြီးဆာပရိုက်လောက်တာမျိုးလေးပေါ့အဲ့လိုမျိုးလေးတော့လောက်ခဲ့လောက်ခံခဲ့ပူပါတယ်ဟုတ်အခုလောလောလဲဆိုရင်လီလီအချားမဲနိုင်ဒီကိုတန်းကြီးရိုက်တဲ့စကားထဲမှာလီလီဒီမှာအဲ့တဲ့တေးဥဆောင်လေးနဲ့ပေါ့နော်အမပါဝင်ပြီးတော့တေးဥဆောင်ထားတာလေးရှိတယ်အဓိကတော့လီလီဒီအော်တိုဘာတလလုံးက ပြောမယ်ဆိုရင်ကော်မရှယ်လေးရိုက်ဖြစ်တယ်ရှိုးတွေရှောက်ဖြစ်တယ်ဒီလောက်ပဲဟိုစကားမိုင်းကတော့ခဏအချားမဲနိုင်ကိုအဲ့တဲ့တေးဥဆောင်တွေသွားပြီးတေးဥဆောင်တွေ့တာပေါ့အဲအဲ့လိုလဲပြောလို့ရတယ်လို့ဒီကတော့ဟိုမခက်ဆန္ဒမျိုးတို့တစ်ဖွဲ့လိုက်ပေါ့နော်ဒီတစ်ဖွဲ့လိုက်ကလူမျိုးကိုယ့်ရဲ့ဟိုမင်းသမီးတို့ရဲ့မင်းသမီးလို့တို့ရဲ့ဟိုတာသမီးလို့ကိုချစ်ခင်နေရဖြစ်တော့အဲ
မလားပေါ့ရမလားဆိုရက်ကလေးတွေလည်းတခြားလေးညှိပြီးတော့မလေးလေးအမနှစ်ရက်ပေါ့နော်ဒီရောနိုင်ကောအဲတော့ပြီးတေးဥဆောင်ဖြစ်ပါတယ်ရှင့်အာယုံတင်ထားတော့တိုးချွန်မနဲ့နန်းဆန်နဲ့ရွာဆိုတဲ့ကားလေးယုံတင်ထားတယ်ဒီနောက်ထွက်မဲ့ကားလေးလည်းရှိပါတယ်လေးလေးယုံကြီးကားဆိုရင်6ကားရိုက်ပြီးပြီအဲ2020ထဲမှာတော့ဒီယုံတင်မို့အနည်းဆုံးတော့3ကားလောက်တော့ဖြစ်မယ်လို့တော့လေးလေးမှန်းထားပါတယ်ဟုတ်ဇလန်တွဲတွေတော့ရှိတယ်အဲလီတို့ဒီ2020တလပိုင်းထဲမှာစပြီးရိုက်ကူးမယ်အဲကိုဆက်ဆိုင်တို့နဲ့ပေါ့နော်ကိုဆိုင်ခန့်နိုင်တို့နဲ့ဒီ model တွေအများကြီးနဲ့ရိုက်ကူးဖို့ညီမတို့ပြင်ဆင်နေပါတယ်အဲ့ဒါတော့စနေလပိုင်းထဲမှာပေါ့နော်ဟုတ်အဲဒီမှာတော့သူကဇက်ကောင်ဆိုင်လေးတတ်တတ်မမတ်ရမယ်အဲ့ဒီမှာကိုတည်တည်ချာလေးလုပ်ပြရမယ်အခန်းလေးတွေအများကြီးပါတယ်ဆိုတော့အများကြီးတော့ကြွားချမှုတော့ရှိမယ်ပေါ့နော်တို့ကြောင့်မန်နန်းဆန်တဲ့ရွာနဲ့တော့အဲဒါပေမဲ့ဒီမှာအကုန်လုံးကကိုအပြင်မှာတွေ့နေကြညီအမကြီးလိုဖြစ်နေရဲ့သူတွေကလည်းတစ်ဝက်လောက်ပါတယ်ဆိုတော့အရန်ကိုကောင်းမယ်အရန်ကိုကြည့်လို့ကောင်းမယ်စကားတကားဖြစ်မယ်လို့တော့ယုံကြည်တယ်။အဲကူရဲ့အချိန်မှာရောပြောပါနဲ့ဖြစ်မယ်လို့လည်းယုံကြည်ဟုတ်။အခုညီမယုံကြည်က6ပါးလိုက်ထားတယ်မှာကာရိုက်တာက6မျိုးဖြစ်နေတယ်။အဲ့တော့6မျိုးတော့တရုပ်ဆောင်ပြီးပြီ။ဒါပေမဲ့အရန်တရုပ်ဆောင်တင်တဲ့ကာရိုက်တာအရင်ကဒီအနုပညာလောက်ကိုစလုပ်ကြတာ2ခုရှိတယ်။တစ်ခုကကြာတရေကာရိုက်တာတစ်ခုကကြာအရန်ယူနေတဲ့မိမတယောက်နေတဲ့အဲ့လိုယူသွင်းနေတဲ့ကာရိုက်တာပေါ့။အဲ့ဒီနေရာမှာညီမတရုပ်ဆောင်တာဒီတရေကာရိုက်တာမှာညီမမဖဲဝါမှာတရုပ်ဆောင်ပြီးပြီ။ဆိုတော့ညီမဒီအရန်ယူတဲ့အဲ့လိုခက်တက်တက်နည်းနည်းတခန်းလို့နေတဲ့ main တတယောက်ပေါ့နော်အဲ့တယောက်နေလည်းညမတရုပ်ဆောင်ခြင်းနဲ့အဲအဲ့ဒါတော့ကန့်လန့်မှုမရှိသေးဘူးအဲ့ဒါကိုလည်းမျှော်လင့်နေပါတယ်အတိအကျတော့ညမတို့ဟိုအရင်တုန်းကတော့ကိုယ်မျက်နှာလေးပါရင်နေရာလေးတစ်ခုမှကိုပါသွားရင်ပြီးရောဆိုတဲ့အနေနဲ့ကိုတိုင်းဘက်ကစိုက်ထုတ်ပြီးသွားခဲ့ရတာမျိုးတွေအဲသူတို့ဘက်ကလည်းဥမာအနုပညာကြီးအနေနဲ့နေတဲ့ဟာမျိုးတွေပေါ့နော်ကြုံခဲ့ရတယ်ဒါပေမဲ့ဒီအချိန်မှာတော့သူတို့လည်းသူတို့ဟိုကိုပြောတဲ့တန်တကြီးတစ်ခုနဲ့သူတို့စီစဉ်ပေးတယ်သွားလာရေးရအစားဒီနေတာထိုင်တာအစားအကုန်စီစဉ်ပေးရဆိုတော့ဟိုအရင်ကထက်စာရင်တော့အများကြီးကွာသွားတယ်အဲပြီးကုန်ကျစရိတ်ဆိုတာအထက်ကိုဘက်ကတော့အဲ့လိုမျိုးကြီးကုန်ကျသွားတော့မရှိဘူးပေါ့နော်ကိုရဲ့အနုပညာကြီးတစ်ခုအနေနဲ့ရာသီရထိုက်တဲ့ဟာတစ်ခုယူပြီးတော့မှအဲရှိုးခွဲတွေရှောက်ဖြစ်တယ်ဒီပွက်တက်တွေသွားဖြစ်တယ်ပေါ့အခုရေးတွေအများကြီးရလာမယ်လို့လည်းမျှော်လင့်တယ်ပြီးတော့2020ကအဲတကယ်ပြောမယ်ဆိုရင်ညီမထင်တာက2019ဒီ6လပိုင်းနောက်ပိုင်းဒီဟိုကိုဖြစ်အောင်စ조사ခဲ့တဲ့အရာတွေထုတ်ပြနိုင်မယ်လို့ထင်ခဲ့တယ်ဒါပေမဲ့ဒီယုံတင်စနစ်အရာညီမတို့ထုတ်ပြခွင့်မရခဲ့ဘူးပေါ့နော်ဆိုတော့2020ကိုလည်းညီမအများကြီးမျှော်လင့်တယ်အများကြီးလည်းကိုလှုပ်ထားခဲ့တဲ့အရာတွေချပြနိုင်ဖို့အတွက်အဲဟိုကိုလည်းဟိုရှေ့လျှောက်ပေါ့เนาะအများကြီးဆက်ပြီးတော့စူးစမ်းနေတယ်အရင်တော့ဟာကြီးလက်ချပြနိုင်ဖို့အတွက်ဆူတောင်းနေပါတယ်လို့ဟုတ်